ဒီနေ့ကတော့ဒီနေ့ကိုခန်းစားရမယ့်တောင်းကလေးနဲ့ရောင်းနဲ့ရန်ကင်းကခိုရာမုတ်တီဆိုင်လေးဖြစ်ပါတယ်အရင်တော့ကရန်ကင်းစီးရဲမှာတောင်းကလေးနဲ့ဆိုင်ရောင်းခဲ့ရတာကနေစားသုံးသူတွေရဲ့အားပေးမှုကြောင့်ဆိုင်ကလေးနဲ့ဖြစ်လာခဲ့တာပါ ကိုရောင်မုတ်ဒီဆိုရဲဒီငုံငင်းကိုရင်ကတောင်းလေးနဲ့ဆိုင်အောင်လားဒူးရအောင်ပုံပေါ်ဒူးရအောင်အဲဒီမှာလေးညကောင်မှာအများနဲ့မတူအောင်ပေါ့နော်ဒီကိုရောင်စစ်စစ်စားတဲ့လူကတောင်းနေပဲဒီစင်အိုးလေးရင်လည်းပါအဆက်စီစင်အိုးလေးနဲ့ပြန်တောင်းနေရောင်းမှာပဲကိုရောင်မုတ်စစ်စစ်ချက်အဲ့တော့တောင်းလေးနဲ့ဆိုင်အောင်လေးအဲအောင်ပြီးတော့ဆိုင်ဖွင့်နေဒီဆိုင်မှာနာမည်အကြီးဆုံးကတော့ခိုရာမုတ်
င်နဲ့တွဲဖက်စားသုံးတဲ့အခါတကယ်ကိုလိုက်ဖက်မှုရှိပါတယ်။မပဲကြော်ပူပူကလည်းစားလိုက်တာနဲ့လူလူဤလေးဖြစ်တဲ့ကြောင့်ကြော်ပြီးချလိုက်တာနဲ့ရောင်းကုန်သွားတဲ့အခြေအနေပါ။ဒါရင်မကသေးပါဘူး။ပိတ်ဆွယ်လေးနဲ့ငါးလေးနဲ့ရောချက်ထားတဲ့မုံဟင်းကနန်းတုတ်ကြီးနန်းလက်သုံးနဲ့အကျော်ဆုံးလို့လည်းရရှိနိုင်ပါတယ်။ဈေးနှုန်းကတော့တပွဲကို1,500 ကျပ်2,000ကျပ်ခန့်ကျတင်ပါတယ်။သာတော့လူရအဲစင်အိုးလေးတွေအစစ်စင်အိုးလေးထက်သာတော့တောင်းလေးနဲ့သွားတာတော့ဘုံကစိတ်ဝင်စားပြီးတော့လေကျွန်တော်ရဲ့ဒီ taste ကိုလည်းသူတို့ယုံကြည်ရဲ့တက်နေတဲ့ပြီးတော့အဲ့လိုမျိုးအားပေးကြတာပေါ့နော်ဘုံကအများကြီးပဲကျွန်တော်အားပေးကြတယ်ပြီးတော့သူကပဲဖြစ်ဖို့မတင်ပြီးတော့သူတို့ကိုယ်တိုင်ပြန်ကြော်ညာပေးတော့သာတော့မှုကိုယ်တိုင်ကျွန်တော်ဒီလက်မြေဘုတ်ဖက်ထဲမှာကျွန်တော်ဘုတ်ဖက်ရဲ့ဒီပုံချမ်းကလည်းကောင်းသုံးတာလေပျော်ပဲမို့အဆက်စစ်ဒီအကုန်လုံးကပေါ့နော်အကုန်လုံးကျွန်တော်ကောင်းကောင်းသုံးပေးတာလေပျော်လက်လက်ဆက်ဆက်ကျွန်တော်တို့ခြင်မင်းထားတယ်ကျွန်တော်ကိုယ်တိုင်ကလည်းဒီစားတော့ပြောတကယ်စီအပြည့်နဲ့အများကြီးထက်ပေးတာချန်ကင်းတောင်ကလေးခူရာမုတ်ဒီဆိုင်ကတော့ရန်ရှင်းလန်းရန်ကင်းမြို့နယ်မှာတည်ရှိတာပါဆိုင်ဖွင့်ချိန်ကတော့မနက်6:00ကနေမနက်7:00အထိတစ်ချိန်မွန်လွယ်3:00ကနေည9:00အထိတစ်ချိန်ဖြစ်ပါတယ်ဒါကြောင့်မို့တောင်ကလေးခူရာမုတ်ဒီအရာတာကိုမြည်ဆန်းကြည့်ချင်တဲ့သူတွေအတွက်ရန်ကင်းဘက်ရောက်တဲ့အခါဝင်စားကြည့်ကြဖို့ညွှန်ပေးလိုက်ပါတယ်